အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိငါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိငါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးဇင်ယောနီရဲ့မေလအတွင်းမှာကန်ထုကောင်းကောင်းမင်းနှုတ်နဲ့များဆိုတဲ့မေလအတွက်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိငါ channel ကို subscribe လုပ်ရလေးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပြီးသွားကြပါအောင်ခင်ဗျာအားလုံးကိုချစ်မိတ်ဆွေချစ်ဖရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြံပါခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မေသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲဒီဆက်လက်ပြီးတော့ဆရာကြီးဇင်ယောနီရဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာရှင်2024ခုမေလ17ကလသာအတွက်အားလုံးပဲမင်္ဂလာပါခင်ဗျာကိုတင်ဆက်ပေးစကားငွေစကားရဲ့မေသိင်္ဂါ channel ကနေတင်ဆက်ပေးနေတာဖြစ်ပါတယ်ရှင်းဥစွာနေသားအလိုက်မဟောပေးမိမှာကျွန်တော်မိတ်ဆွေ9ရက်သားသမီးအားလုံးဘာသူမဆိုကိုတိုင်ကိုကြအလွယ်တကူဆောင်ရွက်နိုင်မဲ့ဂံပီးတဲ့လက်ဆောင်စကားလေးလက်ဆောင်ပါခြင်းပါလေကျွန်တော်တို့အားလုံးတူတူကိုကိုဘဝမှာအဆင်ပြေခြင်းကြတယ်အောင်မြင်ခြင်းကြတယ်ကြီးပွားချမ်းသာခြင်းကြတယ်ပေါ့ဗျာအပင်လုံးစဉ်းစားမယ်ဆိုရင်တော့ကိုအပင်လေးရှင်သန်ခြင်းနဲ့အရွက်အလက်အခက်အသီးအပွင့်ဝေဝေစားစားဖြစ်ခြင်းကြတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဘဝအသစ်ပင်လေးကိုလည်းစဉ်းစားကြည့်ကြပါဦးအပင်ဟာအမြင့်ကအမြင့်နေရာမှာအညွန့်ကအညွန့်နေရာမှာရှိနေရင်အဲ့ဒီအပင်ကောင်းစွာရှင်သန်မယ်အဲ့လိုမဟုတ်ဘဲနဲ့ဇောက်ထိုးဖြစ်နေခဲ့ရင်တော့အမြင့်ကြီးကမိုးပေါထောင်နေမယ်အညွန့်နေရာအမြင့်ကြီးတဲ့စိုက်တာမယ်ဆိုရင်တော့အဲ့ဒီအပင်တည်ဆုံးသွားမှာပါပဲ။ဒါဖြင့်ကျွန်တော်တို့ဘဝတွေမှာအဲ့လိုအပင်ကဲ့သို့အရေးကြီးတဲ့အရာတွေရှိတယ်။ဥပမာဆိုပါတော့ကျွန်တော်မိတ်ဆွေများငွေကြီးနဲ့ပတ်သက်လို့အဆင်ပြေခြင်းနဲ့ကိုယ့်ရဲ့ငွေသစ်ပင်လေးရှင်ခြင်းနဲ့ကိုယ့်အိတ်ထဲကိုကြီးလိုက်ပါ။ကိုယ့်ပိုက်ဆံနေနည်းနည်းများများကြီးကြီးသေးသေးထည့်ထားတာကအမြင့်နဲ့အညွန့်မှန်ရဲ့လားစောက်ထိုးဖြစ်နေသလားစောက်ထိုးဖြစ်ရင်တော့ကျွန်တော်တို့ငွေသစ်ပင်ကိုစောက်ထိုးဆိုင်ထားမိသလိုဖြစ်ပြီခြေောက်တရားမိုးပေါထောင်းနေမှာပတ်စံနေမှာခေါင်းတရားအောက်ဆိုင်နေစောက်ထိုးကြီးဖြစ်နေပြီအဲ့ဒီငွေသစ်ပင်ရှင်သန်မှုမလွယ်ဘူးပေါ့ဗျာအဲ့တော့အခုကိုပဲကိုပတ်စံနေဘယ်လိုထည့်တာလဲကြည့်လိုက်ပါဦးဟောအခုကျွန်တော်တို့အသုံးများတဲ့ဖုန်းဆိုကြပါစို့ဖုံးသုံးမယ်ဖုံးဆက်မယ်ပြီးရင်အိတ်ထဲကိုထည့်မယ်တဲ့တဲ့ထည့်သလားစောက်ထိုးထည့်သလားအမြင့်ကအောက်မှာလားအပေါ်မိုးပေါ်ထောင်နေသလားကြည့်ကြည့်ပါဦးအဲ့ဒါဆိုရင်တော့ကို့ဖုံးကြီးကစောက်ထိုးကြီးထည့်ထားမိရင်အဲ့ကို့ဖုံးနဲ့ပတ်သက်ဆက်ဆံနေတယ်ဗျဖုံးကလည်းဘဝတစ်ခုလိုဖြစ်နေတာဘဝနဲ့ဆက်ဆံနေတာကို့ဘဝနဲ့ပတ်သက်တာကြီးလဲစောက်ထိုးမိုးမျိုးတွေဖြစ်ကုန်မှာပေါ့အရေးကြီးတဲ့လျှောက်လွှာစားပြည့်အရေးကြီးတဲ့စာချုပ်မှတ်ပုံတင်ကတ်ပတ်စပို့စသဖြင့်အရေးကြီးတဲ့စာပဲစာရနေရောအိတ်ထဲထုတ်ထည့်တဲ့ခါအတဲထည့်သလားဘျောင်းမြန်ကြီးဖြစ်နေသလားစစ်စစ်ကြည့်လိုက်ကြပါဦးကဲအဲ့တော့ကျွန်တော်မိတ်ဆွေများရဲ့ဘဝသစ်ပင်လေးကောင်းစွာရှင်သန်နိုင်ပါစေအမြင့်ကအမြင့်နေရာမှာထားနိုင်ပါစေငွေသစ်ပင်တွေရောအလုပ်သစ်ပင်တွေရောပညာရေးနိုင်ငံခြားလူမှုကိစ္စဘဝအထွေထွေအပင်လေးတွေကောင်းစွာရှင်သန်အောင်တတိမူနိုင်ကြပါစေဆိုတော့ချွေစကားလက်ဆောင်လေးပါလိုက်ပါတယ်ခင်ဗျာဆက်လက်ပြီးတော့တနင်္ဂနွေသားသမီးမိတ်ဆွေများအတွက်မေလာတလတာကညမာအကျိုးအကြောင်းအဆိုးကောင်းဟောပြောခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုချိန်မျိုးမှာကံအကောင့်ဘက်ကိုရောက်နေတယ်တဲ့တဲ့ကြီးကောင်းတာမျိုးတော့မဟုတ်ဘူးကိုရှိမှကံတကားကပွင့်ပွင့်နေလေတဲ့တဲ့လေးပွင့်တော့မယ်အဲ့ဒါကိုသာမိတ်ဆွေကအားထက်ပြီးတော့တွန်းလိုက်မယ်ဆိုရင်အဲ့ဒီကံကြမ္မာရှုတဲ့ကကြီးဖွင့်သွားမှာပါဒါကြောင့်ဒီအချိန်မျိုးမှာဒီကာလမျိုးမှာကိုဘာတွေစိတ်ကူးထားတယ်လဲဘာတွေယူရထားတယ်လဲအင်းအားနဲ့သာလှုပ်ပြီးတော့အောင်တအားကောင်းနေပါပြီလို့ဟောကြားလိုက်ပါတယ်အထူးသဖြင့်ရွှေတို့ငွေတို့ရတနာပစ္စည်းစုဆောင်းဝယ်ယူတာတွေဖီးသွားလိုက်တဲ့ပို့ဆောင်ရေးအဝေးပြေးပါနဲ့ဆက်သွယ်ချိတ်ဆက်တဲ့ကိစ္စမျိုးတွေပို့ကောင်းပါတယ်သတိထားစရာကတော့မိသားစုအတွင်းမှာလုပ်ငန်းဝင်အတွင်းမှာညှိမြနှိုင်းမြစိတ်သဘောကွဲတာလေးတွေသတိထားအထက်လူကြီးနဲ့အဆင်မပြေတာတို့အထက်လူကြီးကိုအကြောင်းပြုပြီးတော့ကိုယ်လှုပ်ဖို့ကမ်းမဲ့ခြင်းမိသားစုချင်း
စိတ်သဘောကွဲစရာဒါလေးတော့ကြုံတတ်တယ်။နောက်ကိုတိုးတဲ့အောင်မြင်တဲ့အပေါ်မှာမနာလိုအပြိုင်ဆိုင်ပေါ်ပြီးတော့တမင်တက်တက်ကိုညစ်တာတွေကြောက်တွန်းတာတွေရန်လုံးတာတွေရှိတတ်တယ်။တို့တော့လေကိုကံကကောင်းတဲ့ဘက်မှာရောက်နေတဲ့အတွက်ကဲစိတ်ကူးယူထားတဲ့ကိစ္စတွေအင်းနဲ့အားနဲ့သာစူးစမ်းပြီးတော့ဝန်သားရတိုက်တွန်းခေါ်ကြလိုက်ပါတယ်ဗျာ။အဲ့တော့တနင်္ဂနွေသားသမီးမိတ်ဆွေတွေကကံညံ့တာတွေရှိရင်ပြေပြောက်အောင်ကောင်းစရာရှိတာပိုကောင်းအောင်ဆိုရင်ဘေးမဲ့လွတ်တဲ့ကုသိုလ်လေးလုပ်နေတာလုပ်ပေးပါ။ဥမာငှက်လေးငားလေးအကျက်ကလေးတွေပေါ့ကျက်ပေါက်လေးတွေပါတွေလှုပ်လို့ရတာပေါ့နော်ကိုဒေတာကိုနေရာနဲ့အစီအပြေတလို့အဲအဲ့လိုလှုပ်ဖို့ကိုပဲအခက်အခဲရှိတယ်ဆိုရင်တော့တရိတ်ဆန်တွေကိုအစာကျွေးတော့ကုသိုလ်ပြုလုပ်ပေးပါအဲ့ဒါဆိုရင်မိတ်ဆွေအတွက်ညံ့တာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာတွေရရှိစေပါလိမ့်မယ်ဒီကာလမျိုးမှာကို့အတွက်ကံကောင်းစေမယ့်နံပါတ်တွေပြောရရင်တော့၄ကဏ္ဍနဲ့၆ကဏ္ဍဖြစ်ပါလေဥမာအယောင်ဝကိစ္စဈေးတက်မှန်မလားနော်ရက်တွေပါတွေရွေးကျင်သလားဆိုရင်ပေါင်းလိုက်၄ကဏ္ဍ၆ကဏ္ဍဖြစ်တဲ့ရက်တွေနံပါတ်တွေကောင်းတယ်နောက်ကံကောင်းစေမယ့်အရာအပြာရောင်ပန်းရောင်နှင်းစီရောင်အဲ့ဒါတွေကနေတခုခုအားပြုပြီးရွေးချယ်ဝတ်ဆင်သင်ပါတယ်အများရောမဟုတ်တော့မှအလွန်အရေးကြီးတဲ့ကိစ္စကြီးလို့မစားမွေးဖြစ်မယ်အနာဘူးဖြစ်မယ်ဆိုရင်အဲ့ဒီအရာတွေကိုဝတ်သွားပေါ့ဟိုပန်းရောင်ဆိုလို့လဲပန်းရောင်အဲ့အောက်ပလိန်ကြီးမဆိုလို့ပါဘူးနော်အမအပြောက်အကွက်အကြောင်ကြားတွေလည်းရတာပေါ့ကဲအဲ့ဒါလေးပါပန်ဖို့ပြီးတော့တနင်္ဂနွေသားပြီးမိတ်ဆွေများဒီတလတာကိုအောင်မြင်ချောမောစွာဖြတ်တန်းတော်မူနိုင်ကြပါစေ။ကံညာဝရိယ၃ချက်လုံးအာကောင်းအောင်ကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာ။ဆက်လက်ပြီးတော့တနင်္လာသားသမီးမိတ်ဆွေများအတွက်မေလာတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာ။ဒီလိုကိမျိုးကိုဟောရတာအလုံးဝမ်းသာမိပါတယ်။လူတယောက်ထီပေါက်တယ်မဲပေါက်တယ်ဆိုးရတယ်ယာဓုတိုးတယ်အမွေတွေရတယ်ဟာနေချင်းညာချင်းစီးပွားတွေတဲ့ချမ်းသာသွားတယ်ဆိုတာဒီလိုကိမျိုးမှာလာပြီးကြုံရတာပါ။အဲ့တော့ကညာမှာရွှေမိုးငွေမိုးကတော့ရွာနေပြီတင်းလာတာသမီးများခင်ဗျာကိုဘက်ကတော့မိုးရွာတော့ရေခံနိုင်ဖို့စူးစမ်းပါလိမ့်မယ်ဘေးတင်စရာပြောလို့ဆိုပြီးဟာချလောင်းဆိုပြီးတော့မဖြစ်ဘူးပေါ့ဗျာနော်ဘေးတင်စရာခုတိုင်းလဲနဖူးကကြွေချေမှကြာချေမှကြွေနဖူးကြအောင်လုပ်နေရတာပါပဲအဲ့တော့အထူးသဖြင့်ဒီကိမျိုးကငွေကန်ကောင်းလိမ့်မယ်ငွေတွေရွှင်လိမ့်မယ်မထင်မှတ်တဲ့ငွေတွေဝင်လာတတ်တယ်ဝင်ငွေလာစားတိုးဖို့စူးစမ်းတာမျိုးကောင်းတယ်ငွေစုစောင်းတာတို့အဖို့တံပစ္စည်းစုစောင်းတာတို့ကောင်းတယ်ကားတို့အိမ်တို့အဆောက်အဦနေရာထိုင်ခင်းတာမိုးကြီးပစ္စည်းနဲ့ပတ်သက်တဲ့ရည်ရွယ်ချက်တွေအောင်မြင်တတ်တယ်မိမိဥဆောင်ပတ်သက်တဲ့အလူမင်္ဂလာပွဲလမ်းသဘင်ကြီးကြုံရတတ်တယ်ကိုယ်လှူခြင်းတန်းခြင်းပေးခြင်းကမ်းခြင်းဆိုပြီးစိတ်ကူးရည်ရွယ်ထားတဲ့ရည်ရွယ်ချက်လေးတွေလည်းအောင်မြင်မဲ့အချိန်မျိုးဖြစ်ပါတယ်ဗျာကဲအဲ့တော့အရာမိစူးစမ်းခြင်းသိချင်ပါတယ်ယာရူတိုးကိစ္စလို့ဟာမျိုးအလုတ်လျှောက်တဲ့ကိစ္စလို့ဟာမျိုးတွေတွေလည်းနောက်နိုင်ငံခြားကိစ္စလို့ဟာမျိုးတွေလည်းအလုံးကောင်းနေပါတယ်ဒီကိမျိုးမှာအိမ်မှာလည်းအိမ်မှာမလို့အလုပ်မှာလည်းအလုပ်မှာမလို့အထက်လူကြီးနဲ့အောက်လက်ငယ်သားကြားကြားညတ်တာတို့ကိုကဘယ်ဘက်လိုက်ရမှမသိဟိုဘက်လည်းမလိုက်လိုက်မရဒီဘက်လည်းလိုက်မရကျင်းချက်ကြုံတာတို့ဒါလေးတော့ဂယုစားရပါလိမ့်မယ်နော်ကဲအဲ့တော့ဒီလိုကာလမျိုးမှာတင်းလာသားသမီးမိတ်ဆွေတွေအတွက်ကံကောင်းစီမဲ့အယောင်တွေကအဖြူရောင်ငွေရောင်မိခိုးရောင်ခဲရောင်ဒါလေးတွေဖြစ်ပါတယ်ဒါလေးတွေအရေးအကြောင်းအရေးကြီးကိစ္စရှိတဲ့နေမျိုးကြရင်အဲ့ဒီအကြောင်းလေးတွေဦးစားပေးပြီးဝတ်မယ်သုံးမယ်ပေါ့နော်အဖြူဆိုလို့လည်းအဖြူပလိန်ကြီးမဆိုလို့ပါဘူးအကွက်အပြောက်အကြောင်းကြားအဖြူအများများပေါ့အဲဒါမျိုးတွေလုပ်ပါနောက်ဒီကာလမှာကို့အတွက်ကံကောင်းစေမယ့်ကဏ္ဍနံပါတ်ကတော့ပေါင်းလိုက်ရင်နှစ်ကဏ္ဍသုံးဖို့ခွန်ကဏ္ဍဖြစ်တဲ့နံပါတ်တွေဒါဈေးစကားပြောမှာလို့နော်နေ့တွေရက်တွေနံပါတ်တွေရွေးမှာလို့ကိန်းကဏ္ဍနေအသုံးချမယ်ဆိုရင်နှစ်ကဏ္ဍခွန်ကဏ္ဍနေကောင်းတယ်ရောင်းကုန်ပစ္စည်းတွေကိုတော့ဓာတ်ခဲလေးတစ်လုံးနဲ့ခောက်ပါကိုရောင်းချတဲ့ပစ္စည်းတွေကိုဓာတ်ခဲအားကောင်းတဲ့တက်ကလေးပေါ့နော်တက်ကလေးတစ်လုံးနဲ့ခောက်ခောက်ပြီးတော့ဆုတောင်းပါကံညံ့တာတွေပြေပြောက်ပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေဖို့အတွက်ဆိုရင်တော့ထီးလှူတဲ့ကုသိုလ်ပြုလုပ်ပါငွေကြီးတတ်နိုင်အစီအပြေသူများကထီးပေါ့ဆောင်းတဲ့ထီးအဲ့ဒီထီးမှလည်းပဲအဖြူဟိုထီးအဖြူကတော့ရှားမှာပေါ့နော်ငွေရောင်တို့ခဲရောင်တို့အယောင်နုနုလေးပေါ့အပြာနုနုလေးအစိမ့်နုနုလေးအဲ့လိုအယောင်နုနုထီးလေးလူစေချင်ပါတယ်အဲ့ဒါလို့ထီးအကြီးတွေလှူဖို့အခက်အခဲရှိတဲ့မိတ်ဆွေတွေကဖယားတဆူဆူဇေဒီဆူတဆူဆူရဲ့တင်းလာတောင်းကိုသွားအဲ့ဒီတင်းလာတောင်းမှာငွေထီးလေးတွေစက်ကူငွေထီးလေးတွေလောက်တာရှိတယ်အဲ့ဒီကိုလက်လှူပြီးတော့ဆူတောင်းပါခင်ဗျာကဲအဲ့ဒါလေးတွေပါပံ့ပိုးခြင်းအားဖြင့်တင်းလာသားသမီးမိတ်ဆွေများဒီတလာတာကိုအောင်မြင်အကျိုးထူးစွာဖြတ်သန်းတော်မူနိုင်ကြပါစေကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲကျိုးပန်းတော်မူနိုင်ကြပါစေခင်ဗျာပြီးတော့အင်္ဂါသားသမီးမိတ်ဆွေများအတွက်မေလာတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါလေခင်ဗျာ
ဒီကလာမှာအင်္ဂါသားသမီးမိတ်ဆွေတွေကတထေးလိုနေရတထေးလိုနေဆိုတော့တိတ်ပြီးတော့အလုပ်တွေဘာတွေမကြိုးစားဘူးပေါ့ဗျပေါ်ပါလေးပဲနားနေလေးပဲနေရအောင်နော်နားမယ်အနားယူမယ်အပန်းပြေမယ်ဘာလို့လဲဆိုတော့လုံတဲ့မြဒုက္ခဆိုတဲ့ဂိမ်းလာကြုံနေတယ်လို့မလုံဖဲထိုင်နေတာမှတော်သေးတယ်ထားလုံမိကားမှပြဿနာတက်တယ်လို့နော်အရင်ကပါသွားဆိုတာမျိုးဖြစ်တတ်တယ်အဲ့တော့ထိုင်နေတာအကောင်းသားထသွားမှအကျိုးမှန်သိဆိုတာမျိုးဖြစ်တတ်တယ်ကိုကစေရနာနဲ့ဝင်ပြီးတော့ပါမိကမှသူများအဆိုးကကိုအဆိုးသူများအလုံးကကိုအလုံးသူများအမှားကကိုအမှားဖြစ်ကုန်တတ်တယ်ဒါကြောင့်ဒီကိန်းလေးမှာလေတတ်နိုင်တယ်မြတ်တုံတောင်ပါဇက်ပိတ်တာမျက်စိပိတ်တာနားပိတ်ပြီးအေးအေးတက်တောင်တက်တာလေးသွားအောင်အိမ်မှာရောအလုံးမှာရောစိတ်တွေရှုပ်သွေးပြီးငါအလုံးကထွက်တော့မယ်လို့အိမ်ကနေထွက်သွားမယ်လို့ငါတီလာရှင်သွားဖို့တော့မယ်ဖုန်းကြီးသွားဖို့တော့မယ်ဒါမျိုးတွေဖြစ်တတ်တယ်အဲ့တော့ဒီချိန်မျိုးမှာဘာကူမှစိတ်လိုက်မှာပါမဆုံးဖြတ်နိုင်သေးဘူးကောင်းအေးပါစိတ်ရှိပါလှုပ်လက်စအလုပ်နေလက်စနေရာလေးမှာအသာလေးမှီးပြီးသွားတဲ့တော့ကာလဖြစ်ပါတယ်လို့သတိပြုသိချင်ပါတယ်တခုရှိတာကငွေကြီးစည်းပွားတဲ့ဘာသာရေးလို့ပညာရေးလို့အားပြုတယ်လေအဲဘာသာရေးအိဋ္ဌံလို့လုပ်မယ်ဘရားဘူးစီစဉ်လုပ်ဘယ်ကနေတည်းကပဲစာအုပ်ဖြစ်မယ်ဘာဝင်ဝင်ရှောက်မယ်ဘာဘွဲယူမယ်အဲ့ဒါစူးစမ်းတဲ့နေနောက်နိုင်ငံခြားနဲ့ပတ်သက်တဲ့အစီအစဉ်တွေစူးစမ်းတင်ပါလေဒါလေးကိုအားပြုပါလို့တိုက်တွန်းပါရစေနော်ဒီကိမျိုးမှာအဖိုးတံဖုန်းနေပါပြီးတော့ဝင်လာတတ်တယ်နံမကြီးထမင်းငါဆိုသလိုပဲကိုပဲဝယ်ဝယ်လက်ဆောင်ပဲပေးပေးစုပဲနော်မဲပဲပေါက်ပေါက်နော်အဲ့လိုဖုန်းနေဝင်လာတတ်တယ်မြေကိစ္စတို့အမွေကိစ္စတို့အဆင်ပြေတတ်ပါတယ်ကဲဒီချိန်နေမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေထိုးတဲ့အောင်ဆိုရင်တံမီအားကောင်းကောင်းနဲ့ထိုးပြီးစုတော့မှာကိုယ့်ရဲ့လုပ်ငန်းသုံးတဲ့ပစ္စည်းတွေရောင်းနေကြတဲ့ပစ္စည်းတွေကိုတံမီအားကောင်းကောင်းနဲ့ထိုးပြီးတော့စုတော့နောက်ကံကောင်းစီမဲ့အယောင်ကအယောင်ရင့်ရင်နေဖြစ်ပါတယ်ဒီမှာအ내အစ်စ်မဟုတ်ရင်တော့မှာပဲခရမ်းယောင်ရင့်ရင်အပြာယောင်ရင့်ရင်နီညိုယောင်ရင့်ရင်အဲ့ဒါလိုအယောင်ရင့်ရင်အဝတ်အစားတွေကိုအားပြုပြီးတော့ဝတ်ဆင်အသုံးပြုပါအယောင်ရွေးဖို့အကြောင်းပေါ်လာခဲ့နော်ကံကောင်းစင်မဲ့ကဏ္ဍနေကတော့ခွန်ကဏ္ဍငါကဏ္ဍပေါင်းလိုက်ရင်ခွန်ဖြစ်မဲ့ငါဖြစ်မဲ့ကဏ္ဍနေဥပမာဈေးစကားပြောမယ်အရောက်မှာကိစ္စအတွက်နံပါတ်တွေသုံးရမယ်အဲကားနံပါတ်ဆိုင်ကယ်နံပါတ်အခန်းနံပါတ်ဒီပါတွေရွေးမယ်ရက်စွဲတွေရွေးမယ်ဆိုရင်အင်္ဂါသားသမီးများအတွက်ကပေါင်းလိုက်ရင်ငါတို့မို့ခွန်ဖြစ်တဲ့နံပါတ်တွေကကောင်းကျိုးချမ်းသာရရှိစေပါလိမ့်မယ်ကဲအဲ့တော့ညဏ္ဍာတွေပြေပြောက်ပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေဖို့အတွက်မလုပ်ရမလဲဆက်လက်ညွန်လေးခွန်ညွန်ဆက်လက်ညွန်အရွယ်ကြည်ကြီးမာမာတန်တန်စွမ်းသောခဏညွန်ပန်းအိုလေးတို့တို့ထဲမှာထိုးအောင်ဖရဲလူမမဟုတ်ဘူးကိုယ့်အကူအလှထိုးထိုးတဲ့သဘောမျိုးပန်းအိုထဲမှာထိုးမယ်အဲ့ဒါကအိမ်ရဲ့အတွင်းပိုင်းကျတဲ့နေရာမှာထားဆိုကြပါစို့မျက်နှာစာပဲအဲခန်းဘက်မှာမထားဘူးဗျာကိုယ့်အိမ်ခန်းမှာထားရင်ဒါမိဘကရေချိုးကန်းလုံးနေရာမျိုးမှာထားရင်ဒါတနေရာမှာတင်ထားအဲ့ပန်းအိုလေးနေ့စဉ်နေ့စဉ်မနေ့ပိုင်းပဲဖြစ်ဖြစ်ဒါမှမဟုတ်လေဒီနေ့ကိုနှစ်ကြိမ်မနေ့ပိုင်းညနေပိုင်းညပိုင်းနှစ်ကြိမ်ရေလေးဖြန့်တော့မယ်အဲ့ဒီဆက်လက်ညွန်လေးရေလေးဖြန့်ရင်းနဲ့ကိုဘာလေးအောင်မြင်ပါစေဘယ်အခက်အခဲတွေရှင်းသွားပါသလိုဆူတောင်းပါခင်ဗျာတပတ်ပြည့်ပြီဆိုမှဆွန့်လိုက်ရအောင်နော်ကဲအဲ့ဒီအစီအစဉ်လေးပံ့ပိုးခြင်းအားဖြင့်အင်္ဂါသာသမီးမိတ်ဆွေများဒီတလတာကိုအဆင်ပြေချောမွေ့စွာဖြတ်သန်းတော်မူနိုင်ကြပါစေကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာပြီးတော့ဗုဒ္ဓဟူသာသမီးမိတ်ဆွေများအတွက်မေလာတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီကလာကတော့ဗုဒ္ဓသာသမီးမိတ်ဆွေများမတင်မကြမရေမရာမပိုင်မနိုင်မသေးမရာဖြစ်နေတဲ့ကိစ္စတွေကိုပိုင်ပိုင်နိုင်နိုင်ပြက်ပြက်သားသားသားဆုံးဖြတ်ပြီးတော့ငါဒီမှာဆက်နေမယ်မနေတော့ဘူးပြောင်းမယ်ကွာဒီလောက်ဆက်လုပ်မယ်မလုပ်တော့ဘူးထွက်မယ်ကွာစသဖြင့်ပေါ့နော်ဒီတာဝန်ကျူးမယ်မယူတော့ဘူးစသဖြင့်မတင်မကြဖြစ်နေတဲ့တွေကိုဖြစ်နေတဲ့ကိစ္စတွေကိုပြက်ပြက်သားသားဒုံဒုံချဆုံးဖြတ်ရမယ်အချိန်ကိုရောက်လာတာပါအထူးသဖြင့်ကတော့အိမ်အဟောင်းနဲ့တက်လုပ်ငန်းအဟောင်းနဲ့တက်နေရာအဟောင်းနဲ့တက်နှစ်မျိုးနှစ်ခွရှင်းလာခဲ့ရင်အိမ်တက်လုပ်ငန်းတက်နေရာတက်တာဝန်တက်အစီအစဉ်အသစ်တွေကိုအားပြုပြီးဆုံးဖြတ်တင်နေကဲအလုတ်ပြောင်းနေတဲ့မိတ်ဆွေများအလုတ်ထွက်နေတဲ့မိတ်ဆွေများဒီလိုကိန်းမျိုးမှာကတော့ပိုင်ပိုင်နေနိုင်ဆုံးဖြတ်မယ်အချိန်ရောက်ပါပြီပြည်တွင်းပြည်ပကောင်းသောခရီးတွေသွားရတဲ့အဝေးပြည်ပနဲ့ဆက်သွယ်ချိတ်ဆက်မယ်ကိစ္စတွေလည်းအောင်မြင်နိုင်ပါတယ်အိမ်စာဦးနေရာထိုင်ခင်းတဲ့ပတ်သက်လို့ညီကွက်တွေချံကွက်တွေနဲ့ပတ်သက်လို့စီစဉ်မယ်ဆိုရင်လည်းကောင်းတယ်အဓိကတော့လုပ်ငန်းနဲ့ပတ်သက်လို့အစ်စ်ပြောင်းတာမဟုတ်တော့လက်ရှိလုပ်ငန်းမှာဘယ်လိုတွေထပ်ပြီးတော့မွန်းမှန်ပြင်ဆင်တိုးချက်မလဲလုပ်ငန်းပုံစံတွေကိုဘယ်လိုဘယ်လိုပြောင်းမလဲဆိုတဲ့အစီအစဉ်အစ်စ်တွေကိုအားပြုတင်ကြအောင်ပါခင်ဗျာရန်ရယ်အနောက်ချက်လေးတွေများတာတော့သတိပြုပါမိတို့အပူတို့လျှက်စစ်တို့တကောတို့ဒုက္ခမေးတယ်တို့ဘာတို့ဆိုတာဒီလိုကိမျိုးမှလာပြီးပတ်သက်ရတာတဲ့
မောက်ချဖြစ်မယ်တော့မဆိုလို့တော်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 လေးတိထားမယ်ပေါ့နော်ဒီလိုကိမျိုးမှာကိုယ့်ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်အဖြူရောင်းအင်ကြီးလေးတစ်ထည်နဲ့ရိုက်ပြီးတော့ရက်ခတ်ပြီးတော့ဆူတောင်းမှာကိုယ့်ရောင်းကုန်ပစ္စည်းတွေအလုပ်လုပ်တဲ့ပစ္စည်းတွေကိုအင်ကြီးအဖြူလေးတစ်ထည်နဲ့ရိုက်ပြီးတော့ရက်ခတ်ပြီးတော့ဆူတောင်းမယ်နံပါတ်၄ကိန်းကနန်းနေမှာဗုဒ္ဓသာသမီမိတ်ဆွေတွေကဒီနှစ်တဲ့ဒီကာလာထဲမှာပေါင်းလိုက်၁ကနန်း၆ကနန်းဖြစ်တဲ့နံပါတ်၄ဦးစားပေးပြီးရွေးပါဥမာဈေးအရောင်းဝယ်ပစ္စည်းဈေးတတ်မှတ်မယ်လို့ပါလို့ဆိုရင်ပေါင်းလိုက်၁ကနန်း၆ကနန်းနော်ရက်တွေပါလေရွေးမယ်ဆို၁ကနန်း၆ကနန်းဖြစ်တဲ့ရက်တွေကောင်းတယ်နောက်အရောင်းကို့အတွက်ဒီတလတာကန်ဆတ်အချိုးပေးအားကောင်းမယ်အရောင်းကတော့အနီနဲ့နှွယ်တဲ့အရောင်းတွေဖြစ်ပါတယ်ဗျအနီဆိုလို့အနီပလိမ့်ကြီးမဆိုလို့ပါဘူးအပွင့်အကွက်အပြောက်အကြောင်းကြားတွေလည်းရတယ်အနီအောင်များများပေါ့နော်အဲ့ဒါအပြုတ်သုံးမှာအဲ့တော့ဒီတလတာအတွင်းမှာညံ့တာတွေခိုက်တာတွေရှိပြပြောက်ယော်ပါပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေဖို့တို့ကတော့မိတ်ဆွေတွေနွမ်းပါသူတွေကိုလက်ကင်ဘွားဒါနာပြုပါလက်ကင်ဘွားမှာတောင်းပါအစိမ်းရောင်နှွယ်တဲ့အစိမ်းဘက်ကိုနှွယ်တော့အစိမ်းရောင်များများပါတော့လက်ကင်ဘွားအဲ့ဒါလေးဒါနာလုပ်ချင်းအားဖြင့်ညံခိုက်တည်ပြပြောက်ပြီးတော့ကောင်းကျိုးချမ်းသာများပို့ပြီးရရှိစေပါလိမ့်မယ်။ကဲအဲ့ဒီအစီအစဉ်လေးတွေပါပံ့ပိုးပြီးတော့ကျွန်တော်မိတ်ဆွေဗုဒ္ဓသာသမီများဤတလတာကိုအောင်မြင်ချောမောစွာဖြတ်သန်းတော်မူလင်ကြပါစေ။ကံညာဝရိယ၃ချက်လုံးအကောင်အောင်လဲကျိုးပန်းတော်မူလင်ကြပါစေခင်ဗျာ။ဆက်လက်ပြီးတော့ကြာသပရိသာသမီမိတ်ဆွေများအတွက်မေလာတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာ။ဒီလိုကိန်းမျိုးကကံအဆိုးနဲ့အကောင်စပ်ကူမကူဂျားကာလာလေးဖြစ်နေတယ်ညီကိုမတိတတိဆိုတဲ့အချိန်မျိုးပေါ့ကောင်းမှလို့လို့ဆိုးမှလို့လို့ဒါဆက်လောက်မှလို့ရရမှလို့လို့ဒီကိစ္စအဆင်ပြေမှလို့လို့မပြေဘူးလို့လို့ဖြစ်တတ်တယ်အဲ့တော့ကိုကိုတိုင်ရန်လည်းပဲငါဒါလုံးမလုံးတော့ဟုတ်သွားမယ်မသွားတော့ဒီမှနေမယ်မနေတော့ဘူးဒီကိစ္စစီစဉ်ထားတဲ့ကိစ္စအန်ဆက်လုံးမလုံးတော့ဘူးဖြစ်တတ်တယ်ကိုကိုတိုင်တောင်အဲ့လိုမျိုးမတင်မကြမရေမြားဆိုတော့အမိသားစုဝင်နေရရောလှုပ်ဖို့ကံပဲတရားရောဟဲ့ဘသူစကားနှင်းနေစားအင်းမနီရပြောတော့ဒါဆိုအခုမဟုတ်တော့ဗျာမူလားအဲ့လိုတွေဖြစ်တတ်တယ်ကိုကသူများတွေပေါ်အမြင်မကြည့်သူများတွေကကိုကိုအထင်လွဲအဲ့မှာတဲ့အလုတ်ကထွက်ခြင်းစိတ်တို့ငါအင်းကနေထွက်သွားမယ်တို့ဒါမျိုးတွေဖြစ်တတ်တယ်ဒုက္ခပြဿနာကြီးကြီးမားမားမဟုတ်ပေမဲ့ဇပင်လေးနှစ်ချောင်းသုံးချောင်းတော့ဖြူသွားတတ်တယ်ဗျဒီကိမျိုးမှာငွေကန်လည်းနေတယ်လက်ထဲမှာငွေကြိတ်မိတ်မစုပါနဲ့အဲ့ဒီငွေအလားအသားတွေဖြစ်ကုန်တတ်တယ်ရှိတဲ့ငွေကစီတို့အပေါက်ချပြီးထွက်တတ်တယ်ရစရာတွေကတန်လန်ပေးစရာတွေကတန်လန်ဖြစ်နေတတ်တယ်ငွေကြီးတဲ့ဆိုင်ဒီကိမျိုးမှာကိုစိတ်ကူးရည်ရထားတဲ့အလုပ်တွေကိုအခြေတဲတာတို့ထူထောင်တာတို့တိုးချဲ့တာတို့အဲ့ဒီအလုပ်ပိုင်းရင်းနှီးမြှုပ်နှံတဲ့အပိုင်းကိုအဓိကလုပ်တင်ပါလေဘယ်အလုပ်လုပ်မယ်ဒုံဒုံချဘယ်ကိစ္စဘယ်နေရာမှာဘလို့ဖြည့်တင်းမယ်ဘလို့တီဆောက်မယ်ဆိုတာတွေကိုဒုံဒုံချပြီးတော့အခိုင်အမာအခြေတဲတဲ့အခုအခြေတဲထားတဲ့ကိစ္စသည်နောက်တစ်ချိန်ကိုအတိပွင့်ခံစားဖို့ဖြစ်ပါတယ်နော်ဒါကြောင့်အခြေတဲစရာရှိတာတွေတဲပါအစပြိုးစရာရှိတာတွေပြိုးပါစိတ်ကြောင့်ကျမ်းမာကြီးထိခိုက်ကြတာတရိတာတကယ်ယောဂကြီးမှမဟုတ်နဲ့အိုက်စိတ်တက်တွေကြစိတ်တွေရုပ်အိပြက်အစာပြက်အစာမစေးမလေးတွေဖြစ်တတ်တယ်အဲ့တော့ဒီကိန်းမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့ဈေးကိန်းလေးတကားဈေးကိန်းဆူဆူ66ပြားဈေးကိန်းလေးနဲ့ရိုက်ပြီးခောက်ပြီးတော့ဆူတောင်းပါအရေးကြီးတဲ့ကိစ္စကြီးမှရှိတဲ့အခါမှာကံရဲ့အထောက်ပံ့ထောက်ပံ့ရရှိစေဖို့ဆိုရင်တော့နီးညိုရောင်းခရမ်းရောင်ကြက်သွေးရောင်များများပါတော့အဝယ်စားအသုံးဆောင်တွေကိုအားပြုဝတ်ဆင်သုံးဆွဲပါ။အားပစ္စည်းတွေအယောင်းဝကိစ္စတွေဈေးစကားပြောတာတို့ရက်ကောင်းရက်မြတ်ရွေးချင်တာတို့ဆိုရင်တော့တစ်ကနန်းသုံးကနန်းတွေဟာဒီကာလာမျိုးမှာကို့အတွက်ကံကောင်းစေမယ့်ကနန်းတွေဖြစ်ပါတယ်။ကဲအဲ့တော့ဒီချိန်မျိုးမှာညနာတွေပြေပြောက်ရောပါပြီးကောင်းကျွမ်းချမ်းသာတွေရရှိစေဖို့အတွက်ဆိုရင်တော့ဆေးဝါးလှူဒန်းတော်ကုသိုလ်ကျင့်လုပ်ပေးပါ။မိမိတက်ဆွမ်းသမျှပေါ့ဗျာ။စေဝအလူတနာလေးလုပ်လို့ပေးပါကဲအဲ့ဒီအစီအစဉ်လေးပါပံ့ပိုးပြီးတော့ကြာပါပြီသားသမီးကျွန်တော်မိတ်ဆွေများဤတလာတာကိုအစီအပြေချောမောစွာဖြတ်သန်းတော်မူနိုင်ကြပါစေကံညာဝရိယ၃ချက်လုံးအာကောင်အောင်လဲကြိုပမ်းတော်မူနိုင်ကြပါစေခင်ဗျာဆက်လက်ပြီးတော့တောက်ကြသားသမီးမိတ်ဆွေများလည်းရောက်လာပါပြီခင်ဗျာဒီလိုကိမျိုးကိုဟောရတာအလုံးဝမ်းသာမိပါတယ်ကိုပေဖြစ်တုန်းကခံရရတယ်ဗျာအခုတူဖြစ်တယ်လေရောက်လာပါပြီဘဝရုပ်ရှင်ဇာကာအစ်စ်ပြောင်းပြီးတောက်ကြတာညီများခင်ဗျာအဲ့တော့ဒီကိမျိုးမှာကိုဘာတွေစိတ်ကူးရည်ရတာရှိတယ်လို့တော့အဆင်ပြေမဲ့အချိန်ရောက်ပြီကံတရားကကိုဘက်ကရောက်နေပါအထူးသဖြင့်မကြေပွဲတွေနှွှဲဖို့အကောင်းဆုံးပဲငွေရောင်းပစ္စည်းအောင်လုပ်ငန်းဟောင်း
အဲ့ဒါဒီပြန်အကျိုးပေးတတ်တယ်မရတော့ဘူးအောင်မေးတဲ့ငွေတွေပစ္စည်းတွေအလုံးနဲ့ပတ်သက်တဲ့အခွင့်အရေးတွေပြန်ရလာတတ်တယ်ကွဲကွာနေတဲ့ဆွေမျိုးမိတ်ဆွေလို့ဖို့ကံပဲဟောင်းနေနဲ့ပြန်လဲဆုံစီရတတ်တယ်ကြီးစားအောင်နေပါရင်လည်းပြန်ဆုံပါတတ်တယ်ပေါ့နော်နောက်အရင်နှောင်းကကိုစူးစမ်းခဲ့ပြီးတော့အကြောင်းကြောင်းကြောင်းရတ်ထားနားထားခဲ့ရတဲ့ရည်ရွယ်ချက်ဟောင်းတွေအစီအစဉ်ဟောင်းတွေပြန်စားရမယ့်အချိန်ကိုရောက်ပါပြီခင်ဗျာကောင်းတဲ့အဟောင်းတွေပြန်ပေါ်တတ်တယ်လို့ပြဿနာဟောင်းယောဂဟောင်းတွေပြန်ပေါ်တတ်တယ်ဆိုတော့တတိထားနောက်တစ်ခုကဒီကိမျိုးမှာလေလက်လဲပွင့်မယ်ကံလဲပွင့်မယ်မျက်နှာကလဲပွင့်မယ်မျက်နှာကြီးလဲအပွင့်လုံးကုန်မယ်နော်မုံလှပါတယ်ဆိုတဲ့သူတွေကအမလီလာပြီးတော့ပြုံးပြမယ်ကိမျိုးကိုရောက်လာတာပါအဲ့တော့ကံအချိန်နေပေးတော့မှာအယမိတာစူးစမ်းပေးတော့တိုက်တွန်းလိုက်ပါတယ်ခင်ဗျာအဓိကတော့ငွေကြေးကိစ္စတို့ရွှေတို့ရတနာပစ္စည်းလက်ဝက်လက်စားကိစ္စတို့အမှုပညာနဲ့ပတ်သက်တဲ့ကိစ္စလျှက်စစ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စကားနဲ့ပတ်သက်တဲ့ပစ္စည်းပတ်သက်တဲ့ပစ္စည်းတွေပို့ပြီးတော့အကျိုးပေးအောင်မြင်မဲ့ဂိမ်းရောက်ပါပြီဒီအချိန်မျိုးမှာအရေးကြီးတဲ့စာချုပ်စာတမ်းတို့စည်ရင်းစရာတို့စာရွက်စာတမ်းတို့စတုကိစ္စတို့အဲ့ဒါလေးတော့သတိထားစေချင်ပါတယ်အဲ့တော့တောက်ကြလာသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်လက်စွပ်ကလေးတစ်ခွင်းဗာလက်စွပ်ဖြစ်ဖြစ်လက်စွပ်ဖြင့်ပြီးတာပဲရွှေပဲဖြစ်ဖြစ်ရတုပဲဖြစ်ဖြစ်เนาะဖန်စီလက်စွပ်ပဲဖြစ်ဖြစ်လက်စွပ်လေးတကွင်းနဲ့ကိုနဲ့ပတ်သက်တဲ့လုပ်ငန်းသုံးပစ္စည်းတွေရောင်းကုန်ပစ္စည်းတွေကိုတိုးခေါက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့အခါမှာကံတရားရဲ့အပံမှုရရှိစေဖို့အတွက်အဖြူရောင်တို့အစိမ်းရောင်တို့များများပါသောအဝယ်အစားသုံးဆောင်တွေကိုအားပြုဝတ်ဆင်သုံးဆွဲပါလေးကနန်းနှစ်ကနန်းနေဟာကို့အတွက်ဒီတလတာကံကောင်းစေမယ့်ကနန်းနေဖြစ်ပါလေကိုယ့်ရဲ့ကံညံ့တာခိုက်ကြတဲ့ပြေပြောက်ရောပါပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေဖို့အတွက်ဆိုရင်တော့နီးဆက်ရကလေးတွေမနီးလည်းပဲကလေးတွေပေါ့ဗျာကလေးတွေပျော်သွားအောင်ကိတ်မုံဝေကျွေးတော်မူသူကောင်းပြုလုပ်ပေးပါဟာကလေးတွေကကိတ်မုံဟာအလူရဲ့ယူကြပျော်ကြနော်အဲ့လိုဖြစ်သွားရင်ကိုယ်ကံတက်လက်ပွင့်လာပါလိမ့်မယ်ကံပွင့်လာပါလိမ့်မယ်ကဲအဲ့ဒီအစီအစဉ်လေးပါပံ့ပိုးခြင်းအားဖြင့်တောက်ကြသားသမီးကျွန်တော်မိတ်ဆွေများဤတလတာကိုအောင်မြင်အချိုးထူးစွာဖြတ်သန်းတော်မူနိုင်ကြပါစေကံညာဝရိယ၃ချက်လုံးအာကောင်းအောင်လေကျုပ်ပါတော့ဝင်ကြပါသေးခင်ဗျာဆက်လက်ပြီးတော့စနေသားသမီးမိတ်ဆွေများအတွက်မေလာတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာကစိတ်ချမ်းသာမိပါတယ်ရှေးကကိုပြုတ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေရဲ့အကျိုးပြန်ခံစားရတဲ့ကိဖြစ်ပါတယ်ဒါကြောင့်ဒီချိန်မျိုးမှာကိုကအိတ်နေခဲ့ရင်တောင်အိတ်ရကနှိုးပြီးတော့ယာရုတိုးပေးတယ်လို့ဝင်ွေလာတာတိုးတယ်အလုတ်လာခံတယ်လို့ဖြစ်တတ်ပါတယ်တကယ်တော့အိတ်မနေနဲ့ပေါ့နော်စကားအဖြစ်ပြောတာအဲ့တော့ကံကြမ္မာအချိန်ကြီးကတော့ပေးပါပြီခင်ဗျကိုဘက်ကစူးစမ်းစရာရှိတာဆက်ပြီးစူးစမ်းပါအထူးသဖြင့်ဘာသာရေးတို့အဋ္ဌံကုသိုလ်ကောင်းမှုတို့ပြုလို့လေးလေးကိုယ့်ရဲ့ကံကကောင်းနေလေဖြစ်လိမ့်မယ်မိတ်ဆွေကောင်းဆရာကောင်းတွေတွေ့ရတဲ့ပညာရေးဘာသာရေးနဲ့ပတ်သက်တဲ့ဝမ်းသာစရာတွေအောင်မြင်မှုတွေအစဉ်ပြေမှုတွေကြုံရတတ်တယ်ဘယ်သင်တန်းတက်မယ်ဘယ်စာအုပ်ဖြစ်မယ်ဘာဟင်တာပုဖြစ်မယ်ဘာဝင်ဝင်လျှောက်မယ်အဲ့ဒါလိုပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေအဓိကအားပြုစူးစမ်းတဲ့စတုတွဲပြီးလုပ်မယ့်ကိစ္စစာချုပ်စာတမ်းစဉ်းစားနဲ့ပြုလုပ်မယ့်ကိစ္စတွေကောင်းတယ်မိမိဥဆောင်ပတ်သက်ပြီးအလှမင်္ဂလာပွဲလမ်းတစ်ပင်းနေစီစဉ်ရတာမျိုးလေကြုံရတာပါပဲ။ကံအခြေအနေတော်တော်ကောင်းနေပြီ။တခုရှိတာကဆွေမျိုးမိတ်ဆွေလို့ဖို့ကံမဲ့တို့ရဲ့အပူတော့ကတွေကိုကောင်းမော်ရောက်လာတတ်တယ်။ဟောဟဲ့အဲ့မိတ်ဆွေလူရင်းတွေကိုအကြောင်းပြုပြီးတော့အမှုကင်းစေုံစေကံရဲစကံပတ်တရားတဲ့တို့ပါတို့ဖြစ်တတ်တယ်။အဲ့ဒါလေးတော့နည်းနည်းလေးစိတ်ရှုပ်ရတတ်တယ်ပေါ့နော်။ကဲအဲ့တော့ဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဆက်ပြကလေးတစ်ခဲနဲ့တို့ပြီးခောက်ပြီးဆုတောင်းပါရောင်းကုန်ပစ္စည်းတွေလုပ်ငန်းဆောင်ပစ္စည်းတွေအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့အခါကံရဲ့အပံ့အမိုးရရှိစေဖို့အတွက်ဆိုရင်အဝါရောင်တို့ရွှေရောင်တို့လိမ္မော်ရောင်တို့များများပါတဲ့အဝယ်အစားတို့အသုံးဆောင်တို့ကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါကိန်းကနန်းနံပါတ်တွေမှာဆိုရင်ဒီလာထဲမှာ၃ကနန်း၅ကနန်းတွေကကို့အတွက်ကံကောင်းထောက်မှခြင်းဖြစ်စေပါလိမ့်မယ်အရောက်မကိစ္စဈေးခေါ်တာလို့ပါလို့နော်ဈေးစကားပြောတာလို့ပါလို့ဆိုရင်၃ကနန်း၅ကနန်းတွေရက်ရွေးတာဒါတွေကိုသုံးလို့ရတယ်နောက်ညနာတွေပြေပြောက်ရော့ပါပြီးတော့ကောင်းကျိုးချမ်းသာရရှိစေဖို့အတွက်ကြောင့်မရှိနွမ်းပါတဲ့သူတွေနွမ်းပါချုံတဲ့သူတွေဆက်ပြဒါနလုပ်ပေးပါဆက်ပြအခဲပဲဖြစ်ဖြစ်ဆက်ပြအရေးဆက်ပြဘူးပဲဖြစ်ဖြစ်အဲ့ဒီဆက်ပြလေးမိမိအတိုင်းနဲ့မိမိတချွန်သမျှကုသိုလ်ဒါနပြုလုပ်ပေးခြင်းအားဖြင့်ကာယအထောက်ပံ့ရရှိစေပါလိမ့်မယ်ကဲအဲ့ဒီအစီအစဉ်လေးပါပံ့ပိုးပြီးတော့စနေသားသမီးမိတ်ဆွေများဤတလတာကိုအောင်မြင်ချောမောစွာဖြတ်သန်းတော်မူနိုင်ကြပါစေကံညာဝရိယ၃ချက်လုံးအာကောင်အောင်လဲဂျူပါနာမနရပါစေခင်ဗျာ
မနောဓာရုယာစာမနောဝိညာဏဓာရုယာစာဓမ္မောကနိသရမနေအဝိဒပိစီနာပိစီယောပိစီယောနိဗ္ဗာန်ရောနိဗ္ဗာန်